Hi Bibi Family မိသားစုတွေအားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ Big Boss Reaction Channel နေပြန်လဲကြိုဆိုလိုက်ပါတယ်ခင်ဗျာဒီနေ့ August လ30ရက်နေ့ကျွန်တော်တင်ဆက်ပေးခြင်းတဲ့သတင်းတွေကတော့ဟုတ်ကဲ့ကျွန်တော်ပထမဦးဆုံးပေါ့နော်မနေ့ကမန်းလေးမှာ9000ဇာတိဆန္ဒပြတဲ့ကိစ္စနဲ့ပတ်သက်ပြီးတင်ဆက်လိုက်တဲ့သတင်းလေးတစ်ချက်လောက်ကြည့်လိုက်အောင်နော်ပါကူလို့ဦးဆောင်တာပေါ့နော်အလောမတ်စတီမန္တလေးမြို့ပေါ်မှာအမျိုးပါတာတာသနာစောင့်ရှောက်ရေးအဖွဲ့မပါတာအဖွဲ့တွေကဦးဆောင်ပြီးမန္တလေးမြို့ပေါ်ကနေရာတချို့မှာအောက်လ29ရက်နေ့ကဆန္ဒပြခဲ့ကြပါတယ်ဒီဆန္ဒထုတ်ဖော်ပွဲကိုဖြူစောတီခေါင်းဆောင်တူလည်းဖြစ်တဲ့ပေါကူရောဦးဆောင်ပါဝင်ခဲ့ပြီးမန္တလေးမြို့စစ်ဘေးမဖြစ်စေဖို့အတွက်ဆိုတဲ့အကြောင်းပြချက်နဲ့မဘာသာအင်အား100ကျော်ကဆန္ဒထုတ်ဖော်ခဲ့ကြတာပါ။အဲ့ဒီမှာပါဝင်နေတဲ့တင်ငန်းပြတ်ခုံးကြီးတွေပဲကြီးလိုက်နေဆိုရင်မန္တလေးမြို့မှာရှိတဲ့ကျောင်းတိုက်တိုင်းကျောင်းတိုက်တိုင်းရဲ့ရဟန်းပန်လာတော်တွေပါဝင်မှုမရှိဘူး။တကယ်လို့အဲ့ရင်အသုံးချဖို့ဆိုပြီးတော့ဟိုတိတ်တိတ်ချာချာစီမံပြီးတော့လောက်ထားတဲ့ခုံးကြီးတို့တင်ငန်းပတ်တွေပဲဖြစ်တယ်။ဒီခေါင်းကြီးတွေပေါ့နော်။ဒီကြည်လန်နေဆိုရင်မန္တလေးပြည်သူလူထုမဟုတ်ဘူး။သူတို့ကစနစ်ကျချုပ်ဖွဲ့ပြီးတော့အနေနဲ့ရရက်ကဖိတ်ခေါ်ထားတဲ့ဟုတ်လားအခကျင်းတွေပြီးပြီးတော့ဆန္ဒပြတဲ့လူထုလူသားတွေပဲဖြစ်နေတာ။9000ဇာတိပေါ့နော်။ပြောလို့ပါ။ဆန္ဒပြပွဲဟာမန္တလေးမြို့အနီးတစ်ဝိုက်ကမြို့တွေကိုပြည်သူကာကွယ်ရေးတပ်တွေကသိမ်းပိုက်ပြီးမန္တလေးမြို့ပေါ်မှာရှိနေတဲ့အလဲပိုင်းတိုင်းစစ်ဌာနချုပ်လာပါခစီရေးဖီယာအောင်ရောက်ရှိနေတဲ့ချိန်လည်းဖြစ်ပါတယ်။အာနာသိစစ်ကောင်စီဟာအာနာသိမှုစန့်ကျင်ရေးဆန္ဒပြပွဲတွေကိုစစ်မြေပြင်တပွဲပြစ်ခတ်နှိမ်နင်းခဲ့ပေမဲ့မဘာသာအဖွဲ့တွေတပ်ထောက်ခံဆန္ဒပြပွဲတွေကိုတော့လုံခြုံရေးယူပေးတယ်လို့လည်းဆိုပါတယ်။ရတဲ့အခြေအနေမျိုးပေါ့နော်။ကဲဒါကတော့နော်မန္တလေးမှာသူတို့ဆန္ဒပြတဲ့ကိစ္စနဲ့ပတ်သက်ပြီးပြောထားတဲ့ဗီဒီယိုဖြစ်ပါတယ်နော်။အဲ့တော့မန္တလေးမြို့ကနေမပါဘူးတခြားမြို့လူတွေပေါ့နော်အခချင်းငွေပေးပြီးတော့ခေါ်ထားတယ်9000ဇာတယ်ပေါ့နော်အဲ့ဒါနဲ့ဆန္ဒပြတာဖြစ်ပါတယ်နော်ဟုတ်ပြီအဲ့ဒီအကြောင်းပြောထားတဲ့ရဲဘော်ရှမ်းလေးပြည်ကိုတိုးလေးတို့ချက်လောက်ကြည့်လာနော်တို့ကကျွန်တော်တို့သတင်းကြီးပဲသိနေလို့မရအောင်ရန်သူသတင်းလည်းသိမှာဖြစ်မှာကိုဗျာဒါကြောင့်လေပဲမန်လေးမှာ9000ဇာတွေကကားလမ်းမှာထွက်ကားလမ်းမှာပေါ်မှာတန်းကြိုင်တွေဖြစ်ပြီးတော့မန်လေးကိုကာဝယ်ဖို့မန်လေးသားတွေထွက်ကြပါစို့ဆိုလားကဲအော်ဘွေတွေ့နေရတာကျွန်တော်ပြီးပါတယ်ကျွန်တော်တို့မန်လေးသားတွေအိမ်ပြန်နေတဲ့ခကြီးမှာမန်လေးကိုကာဝယ်ဖို့တဲ့သူတို့ကဘသူ့ကိုသွားခေါ်နေရလဲမန်လေးမှာရှိတဲ့တရုတ်တွေကိုဆန္ဒပြပြီးတော့မန်လေးမှာရှိတဲ့တရုတ်တွေကိုမောင်းထုတ်မယ်လို့ပြောခဲ့တာလဲအဲ့ဒီပါဇက်ဟုတ်တယ်ဆိုတော့ကိုယ့်အိမ်ကိုပြန်နေတဲ့မန်လေးသားတွေအိမ်ပြန်ခကြီးကိုတောင်မှသူကမန်လေးကိုကာဝယ်ဖို့အတွက်မန်လေးသားတွေထွက်ပါတော့ဆိုတော့ထူးခြားတဲ့အကြောင်းလဲရှိနေလို့ကျွန်တော်ကပြောချင်တာဆိုတော့အဲ့ဒီမှာစီတန်းလှက်လေနေတဲ့ကားတွေဆိုတော့ကျွန်တော်ကိုဗစ် -19 ဖြစ်ခဲ့တဲ့ကာလကလည်းကြာနေပါပြီကျွန်တော်ရင်ပြီးပါတယ်ဒါပေမဲ့လည်းအဲ့ဒီမှာရှိတဲ့ကားတွေကကိုဗစ် -19 ကိုကြောက်နေကြစေဆိုတော့ကားတွေရဲ့ဒါနမပြားတွေကိုမတ်တိတ်တထားတာကိုကျွန်တော်တို့ကတကယ်ကိုဟာသားမြတ်စွာတွေ့လိုက်ရတာပါဟုတ်ပြီကျွန်တော်တို့နိုင်ငံတွင်းထဲမှာရှိတဲ့အဓိကမြို့ကြီးတွေဖြစ်တဲ့မန္တလေးရန်ကုန်နေပြည်တော်ဆိုတော့အခုသူတို့ရှိနေတဲ့နေရာကတရားဝင်တဲ့နေရာလားတရားမဝင်တဲ့နေရာလားဆိုတော့ဘယ်သူဟာဓမ္မဘက်မှာယက်တီနေလဲဘယ်သူဟာအရဟဘက်မှာယက်တီနေလားလဲဆိုတာကိုဒီကနေ့ထပ်ပြီးတော့သူတို့ရဲ့လုပ်ရည်ကိုတွေ့လိုက်ရတာပါကျွန်တော်ရင်ပြီးပါတယ်လူမပြောနဲ့ကားတော်မှာမတ်တက်ပြီးတော့မှဆန္ဒပြရဲတဲ့အဆင့်မန်တော်လည်းမှန်ပါတယ်နိုင်ငံတွင်းထဲမှာနှီးမျိုးစုံနဲ့ဘာသာဖိနှိပ်မှုတွေအောက်ဖိနှိပ်မှုအောက်မှာငါပြတ်ဆုပ်ပြတ်တက်နေပြီးတော့ကိုပိုင်အရေးချင်းမရှိတော့လဲဆန္ဒပြရင်9000 1000လောက်ရလဲမနေဘူးပေါ့ဗျာအရဖို့ကုန်းမိုးလေးရမလားဆိုပြီးတော့ဝင်းရဆန္ဒပြတဲ့ပုံစံဆိုတော့အသက်မဲ့တဲ့ဆန္ဒပြပွဲကြီးကိုတွေ့ရသလိုမျိုးအသက်မဲ့တဲ့ရုပ်တောင်မပြရဲတဲ့ဆန္ဒပြပွဲကြီးကိုကျွန်တော်ထပ်ပြီးတော့တွေ့လိုက်ရတာပါအရင်တော့သူတို့ဘက်ကပြောခဲ့တဲ့တရေတဲ့ကောင်ထွက်ခဲ့ဟုတ်ပြီငါတို့ထွက်လာတဲ့အချိန်မှာအရှိကလူတွေကလည်းခွေးပြေးဝက်ပြေးထွက်ပြေးအနောက်မှလော်ဘီလုံနေတဲ့စခွေးမတစ်တိုက်ကလည်းမတ်တေတက်ပြီးတော့လုံကြုံရေးအပြေးဝယူပြီးတော့ဆန္ဒပြရတဲ့အခြေအနေဒါလားဗျဆန္ဒပြတာက
ကျွန်တော်တို့ကိုယ်နိုင်စနပြဘူးတဲ့အတွေ့အကြုံမရှိဘူးဆိုရင်တော့ကျွန်တော်တို့ပြောစရာမရှိပါဘူးဒါကြောင့်မှာအခုအချိန်မှာဘယ်သူကအလင်းထဲမှာရှိနေတာလဲဘယ်သူကဓမ္မဘက်မှာရှိနေတာလဲဆိုတာကိုကျွန်တော်တို့သေချာစွာမြင်တွေ့နေရပြီဒါကြောင့်လည်းပဲအဆုံးသက်တိုက်ပွဲကကျွန်တော်တို့လက်ထဲမှာရှိပါတယ်လို့ကျွန်တော်တို့တင်ပြခဲ့ခြင်းဖြစ်ပါတယ်ဗျာကဲဒါကတော့ရဲဘော်ရှန်လေးရနော်မလေးကမန်းလေးမ
mi pomen apa ini dah le. Let endong ni si mita kamyah ko nasa ni ba tomi kau kambi. Lengan dong mita kamyah mamu tongsa ni ba tomi biro kau kani desure. Tadi emai siapa? No, ini lo champion setakar. Totally ko jauh mana ini siapa? Biduri di lokka kene de cheba no mita kare tobi kau da ro yoma pasal lo ma no now the tin de bok ka ro tan phu zeyan myu ne phaya tong su lan bai de sit tan ni knla pdf pwa taw phwe ro tai pwe phit pwa bi sit ta long go long tin sei ya mi so de tin kaung le mi phit ba no now tin de bok ka ro pidu long chou yin sne account the phoe yan sit kaung saung ni atu chan khan ye party pu paw chan si ke so de tin mi phit ba no ai lo a lon le ti de di ma ba ta ri ye khong kai bo no khin yi phit ba no ไอ้တော့ဒီကိုရှယ်လေးဆိုရင်ပြန်ပြောတယ်တခုတ်ခင်ပေါ့เนาะဒီအခုပြည်သူလူကြုံရေးစနစ်ကိုလောက်တာလဲသူပဲပေါ့เนาะတကယ်ပဲရုပ်မာတဲ့နေရာမှာတော့ဆရာတဆူလို့ပြောမှာပေါ့เนาะဒီတရားပါတော့ခုတ်ပြီကျွန်တော်တို့ဒီတောင်ပိုင်းတိုင်းထဲမှာပေါ့เนาะဒီအစီအစီဖော်ဆောင်တဲ့ကိစ္စနဲ့ပတ်သက်ပြီးတော့ပြောထားတဲ့ကိုဆွေးပြီးတော့တစ်ချက်ကြည့်ကြည့်အောင်เนาะဟုတ်ပါမယ်အခုမြောက်ပိုင်းအောင်မြ
တောင်မင်းစီရီသားမြောက်ပိုင်းအလဲပိုင်းစီရီသားစီရီသား၃ခုရှိစီရီသား၃ခုမှာဟိုအခုဆိုမြောက်ပိုင်းအောင်မြင်မှုတွေရတယ်ငါတို့လည်းတွေ့တယ်ငါတို့လည်းဝမ်းသာတယ်အဲဒါသူတို့ရဲ့ဟိုအောင်ပွဲခံတဲ့ဟာတွေတွေ့ရင်ငါတို့လည်းဟိုဝမ်းသာတယ်ပေါ့ငါတို့လည်းအောင်ပွဲခံခဲ့ဦးတယ်ဆိုတော့လည်းသူတို့လိုမျိုးမျိုးရွာတိမ်းပြီးတဲ့မျိုးအလုံးစုံတိမ်းပြီးတဲ့အစင်းကြီးတို့အောင်ပွဲခံခွင့်မရသေးဘူးပေါ့ကွာဒါပေမဲ့မျိုးတို့စိတ်နဲ့မကြနဲ့ပါလို့လေဒီအောင်မြင်မှုကငါတို့နဲ့လည်းသက်ဆိုင်ဒီအောင်မြင်မှုကငါတို့နဲ့သက်ဆိုင်အဲ့ဒီရှမ်းမြောက်အောင်မြင်မှုတွေဘာလို့သက်ဆိုင်လဲဆိုတော့ငါတို့သူတို့ပြင်ဆင်ခွင့်ရနေတဲ့အချိန်မှာငါတို့ရေကုန်ရေကန်းတိုက်ခိုက်နေရတယ်ဘာလို့ဒီတောင်ပိုင်းမှာရှိတဲ့တရင်တပ်ဖွဲ့တွေက3နှစ်3မိုးမနာခဲ့ဘူးနော်အဲ့တော့ငါတို့3နှစ်3မိုးဒီလိုအခုလိုကိုလက်ကိုချီနဲ့အပြန်လဲမာမိတ်ပြန်လဲလေးစားမှုနဲ့အခွင့်ရရဖို့ဆိုတာဟိုခုမင်းတို့တင်းတက်ရတဲ့ကားနဲ့ပဲဟုတ်လားခမင်းစားရတဲ့အစင်နဲ့ပဲရိတ်ခါမင်းတို့ရဲ့အကိုတွေပတ်စစ်တင်းတက်တော့ဟောကော်ဂရိတ်ကနေဟောဒီထိုင်းနိုင်ငံနယ်ဆက်နာကိုလမ်းလျှောက်လာပြီးတင်းတက်ခဲ့ရတာတင်းတက်စင်းလမ်းလျှောက်ပြန်ရတာကားနဲ့လာကြိုတာတွေခမင်းဝါတာတွေအလကားဘာလို့တင်းတက်တဲ့အချိန်မှာတင်းတက်ရဲ့ပထမအုပ်ဆုံးနေ့မှာငယူကြီးကိုရင်းနဲ့ပြုတ်ထားပြီးစားပုံပေးထားတာအဟင်းလာမယ်ထင်လို့ငါတို့ကစောင့်ကြည့်တော့ဟာငယ်သီးပြုတ်ရေအဲငယ်သီးပြုတ်ရေဘဝကနေဒီတကွေမှာစကန်းနေအကုန်လုံးနဲပါဝါပြီးတရင်တမကြီးတွေကြံတဲ့အချိန်ထိမလို့သုံးနှစ်သုံးမမနာခဲ့ဘူးတကယ်ကိုတိုက်ခိုက်ခဲ့တာအဲ့တော့ချမ်းမြောက်အောင်မြင်မှုကိုလည်း congratulation လုပ်ဒါမဲ့ Facebook မှာချမ်းမြောက်အောင်မြင်နေတဲ့တောင်ပိုင်းကဘာလုပ်လဲဆိုတဲ့စကားတွေပေါ်မှာမင်းတို့မခံစားနိုင်ကြလားအဲ့ဒါတွေကတကယ်စစ်တိုက်တဲ့သူတွေကအဲ့စကားမပြောဘူးဘာလို့လဲငါတို့တုံးနဲ့တုံးမို့တနတ်တံမဆဲခဲ့ဘူးကွာငါတို့အလူငွေရသလောက်ငါတို့ရှိသလောက်နဲ့စစ်ကြောင်းတီးတီးရတောင်ပိုင်းတိုင်းမှာရှိတဲ့စစ်ကြောင်းတီးတီးရတစ်ချက်မှမနာခဲ့အဲ့တော့ငါတို့တိုက်ခိုက်တဲ့အတွက်သူတို့ပြင်ဆင်ခွင့်ရတယ်အဖြစ်ပြောတာမဟုတ်ဘူးသူတို့အရင်တနတ်ဖောက်ရင်ငါတို့ပြင်ဆင်ခွင့်ရမှာပေါ့ကွာဟုတ်လားအဲငါတို့ပြင်ဆင်ခွင့်စုဖွဲ့ခွင့်တိဆောက်ခွင့်တော့မရလောက်အောင်တိုက်ပွဲဟိုဝင်ခဲ့ရတယ်မင်းတို့ရဲ့ရှေ့ပတ်စင်နေဆိုအကိုတွေစီနေရဆိုအကုန်တိတယ်တနတ်စင်းနာနဲ့ရှေ့တန်းဝင်တနတ်စင်းနာနဲ့ရှေ့တန်းဝင်နောက်တန်းမှာ9ရက်ကျော်အောင်နားရတဲ့ကောင်တကောင်းမှမရှိဘူးတောက်လျှောက်ဝင်ခဲ့ရဟောအဲဒီလိုမျိုးပေါ့အဲ့တော့ငါတို့လုပ်ရငါတို့တည်တယ်ငါတို့လည်းသူတို့အောင်မြင်မှုကိုလည်းဂုဏ်ယူတယ်ဟိုဒါပေမဲ့ line ပေါ်မှာသူများပြောတဲ့အပေါ်မှာမင်းတို့စိတ်သက်ကြစရာမလိုဘူးတက်လားအဲ့ဒါတွေအဲ့လိုပြောတဲ့သူတွေကအာမြောက်ပိုင်းအောင်မြင်တဲ့တောင်ပိုင်းကောင်တွေဘာလုပ်လဲဆိုတာတော်လည်ရေးသမားတွေကတော့ဒါမျိုးမပြောဘူးထင်တယ်ဘာလို့လဲတော်လည်ရေးသမားကဒီဟာတော်လည်ရေးရဲ့အရွေးကိုတောက်လျှောက်စောင့်ကြည့်နေရလေတောင်ပိုင်းကတော့ကနက်ဖောက်ခဲ့လေဘလောက်ယုံခဲ့လဲကိုယုံနေတဲ့အချိန်မှာဘလောက်သူများပြင်ဆင်စုဖွဲ့ခွင့်ရခဲ့လဲငါတို့ကတော့အော်ငါတို့ယုံခဲ့ရတယ်ငါတို့ညီကိုတွေပြင်ဆင်စုဖွဲ့ခွင့်ရခဲ့တယ်အခုအောင်ပွဲတွေစုကူတယ်မကြခင်ငါတို့သူတို့ယုံနေတဲ့အချိန်မှာငါတို့လည်းစုဖွဲ့ခွင့်လေးဟိုရတော့မယ်ဆိုတဲ့စိတ်နဲ့ငါတို့ပျော်လဲပျော်တယ်သူတို့အဲ့လိုယုံလိုက်တော့ငါတို့လည်းခဏလေးအသက်ရှူရတယ်ပေါ့ကွာ
Tak faham mana, kalau sepan lupa tahun ni tu mau tak kira. Oh, jenis ni macam siapa sesuara, macam ni jadi tu ni anak je kalah pula, macam ni ni biasa tu, pula. Apa je kaya awal ni, apa? Shalai pelai, shalai pelai ni susah pun orang macam ni. Eh, ramalau yang ni boleh awam ni, cie yang ramalau yang awam ni ni ber, tu lo kulo awam ni kena cie malah kau di deh, tu lo di sana boleh sih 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 deh, polo lah eh, ramalau ni jenis ni macam ni kah. ขนาดนี้ไหมมีดีกว่าที่เจ้าไม่ได้ขนาดนี้ไหมอันนี้ไม่เข้ากว่าฮัลโหลเรื่องนี้เนี่ยอะไรทำไมไม่รู้คุยรู้คุยในวันไม่เปลี่ยวเบาเนี่ยอะไรขนาดนี้ไหมเปลี่ยวเลยหรือคู่อ่ะเอาไม่หมู่เอาไหนเพื่อตัวเลยเนี่ยมั้งไม่รู้สิเดี๋ยวว่าขนาดนี้น่าเลยทำไมสิเดี๋ยวมันจะเนี่ยไหนกูรู้เสียชีวิตกูสั่งลงไหมเฉยเนี่ยข่าวสาวอย่างฮัลโหลเฉยเนี่ยข่าวยาวแล้วก็ส่วนนั้นอ่ะไม่รู้งานรู้ยี่มันจะดี พี่ส่งอะไรไหมไลน์ผมมาชอบโยนในตู้ดีแต่ภาษาปีวาเลยเขาล่ะไลน์ผมมาโลว่าอะไรเลยมีมาโลว่าอะไรดูล่ะไลน์ผมมาผมมีแต่ท้องชีนลูกของเราลูกไม่เอาล่ะชอบโยนในลูกเลยเอาหลังผมล่ะมีพี่มามีภาษาแต่ท้องน่ะท้องชีอยู่เนี่ยมีจิตแต่ท้องเราไม่เอาลูกเลยยาล่ะไลน์ผมโลว่าอะไรเนี่ยมีพี่มาโลว่าอะไรเนี่ยกว่าเลยจ้าล่ะเนี่ยอะไรไอ้ที่ไม่ใช่ลูกไลน์ผมมาไปโยนในดามีเอสกายน่าท้องเลยจ้าล่ะ โอเคถ้าเรากู้เซลล์ตั้งไว้ในเพื่อนเนี่ยยินดีสกาลีไปพิบัติเนาะไอ้เราตั้งไว้ในเพื่อนเพื่อนคุยพิบัติเรื่องอะไรเลยถ้าเราไม่มาดูอะไรเนาะไอ้เราที่จะน้องมีปะเนาะที่มีตัวเองแต่เวสซาร์เราจะน้องมีจะน้องติดเราสวยเนาะบริเวณซีวารุอุสานุพยานิสาร์เนาะมีตัวเองแต่เวสวยมาซาร์มาเอกยิมบีมาซาร์มาตีนับพิบัติเนาะไอ้เราอะไรที่ยันนี่แหละเราเป็นตัวเองมาดูเปลี่ยนสุดก่อนเราเนาะไอ้เรา ยูทูบเนี่ยเปิดซาร์ดีกินวินิจฉัยซาร์พี่ไปเนาะไอ้เราไต้หวันเลยตัวนั้นเท่านั้นสักที่กันเองนั้นเท่านั้นสักตอนที่ดาวช็อปตัวไต้ลากันเลยเนาะนั้นเท่านั้นสักลีเทมาร์ดีมีเอาไปอ่ะไต้หวันเลยปูบิโรอ่ะเอามีมูลเลียร์เลยปูบิโรเลยจิมบ้าเจียเปียเนี่ยส่วนตัวอย่างเนาะแต่ไม่แม้เลยดีลูกมือตั้งไว้ในมีเอาไปคุยเปลี่ยนกิจสารีอ่ะคุณลุงมีมโนตัวปีนี้จะยินดีเทมาร์ดีตอนนี้ไต้หวันดีกูเสียอ่างเงี้ยสิเรื่อยๆเจ้าอย่างลี
င်းရိုက်တဲ့ည8:19မိနစ်အချိန်မှာချောင်းမြို့နယ်ကံကြီးကုန်းကြီးဝမှာရှိတဲ့ပြည်သူ့စစ်ကောင်စီစစ်သွေးကြွားတွေကအင်အားအလုံးင်းနဲ့ဒါစကန်အနီးမှာတိုက်ပွဲတွေပြင်းထန်တယ်လို့သိရပါတယ်။အဲဒီမှာရှိတဲ့ပြည်သူ့စစ်တပ်ဖွဲ့ဝင်တွေကလည်းဖုံးစပ်ပါတယ်။အဲ့တော့အဲ့ဒီကြီးဝမှာကလက်ရှိဒါကလေးလူကြီးအားလုံး300ခန့်နေထိုင်လည်းရှိပါတယ်။အဲ့တော့စစ်သွေးကြွားတွေကတော့ဒါစကန်ရဲ့အနီးထိဒါထိုးပေါက်ပြီးတော့တိုက်ခိုက်နေတယ်လို့ပြည်သူ့စစ်တပ်ဖွဲ့ဝင်တွေကဖုံးစပ်ပါတယ်။ဒါသူတို့ရဲ့ဒီဖုံးစပ်တဲ့အခြေအနေကိုဒါပြန်ပြီးတော့တင်ပြပေးတာဖြစ်ပါတယ်။အဲ့တော့ဒီချောင်းမြို့နယ်ကံကြီးကုန်းပြည်သူ့စစ်ကြီးဝါမှာပြည်သူ့စစ်ကြီးဝါအနီးမှာရှိတဲ့ဒါပြည်သူ့စစ်စခန်းကိုစစ်သွေးကြွားတွေကအင်အားအလုံးင်းနဲ့တိုက်ခိုက်လျက်ရှိပါတယ်။လက်ရှိည8:20ထိတိုက်ပွဲတွေပြင်းထန်နေပါတယ်။ကျွန်တော်ဖုံးစပ်တဲ့ဒါပြည်သူ့စစ်တပ်ဖွဲ့ဝင်တွေမှာဆိုတနက်တန်နေစုညံနေတဲ့အတန်တွေကိုလည်းကြားပါတယ်။အဲ့တော့ကျွန်တော်တို့ဒါအခြေအနေတွေကဘာလို့ဆက်ပြမလဲဆိုတော့ကျွန်တော်ဆက်ပြီးကြည့်ရမှာဖြစ်ပါတယ်။ကျောဆုံးပြောပြီးသားရယ်စနာတရားတော်ဒီနေ့စနာအောင်မြင်သွားပြီဆိုပါသွားပြီဆိုတဲ့တင်မကြားမှာဖြစ်ပါရယ်နော်ဒီရက်ဒီတောင်ခန်းကိုထပ်ပြီးတော့มาတက်သွားတယ်ပေါ့နော်တောင်ခန်းကိုတက်သွားတာကသူကတန်ချက်ကားတွေပါတယ်ပြောတယ်ပေါ့နော်အရက်ကားဖုံးဝင်တယ်ဟောတဲ့တန်ချက်ကားရင်တွေပါတယ်တဲ့ပါတယ်လို့အမှမြင်တွေ့ရတူတွေကပြောတယ်အခုညာရရအောင်လုံးမဲ့အနေထားမှာရှိတယ်တဲ့ထုံးစံအတိုင်းပဲတဲ့ဆေးကိုချပြီးတော့มาပေါ့နော်အဲသွားနေတယ်ဒါပေမဲ့ကျွန်တော်တခုပြောချင်တာတောင်ခန်းကြီးပဲဟိုလေတပြီမဲလို့မရဘူးပေါ့နော်ပြင်ဦးလွင်ဟိုဘက်မှာကျွန်တော်ဗန်မွေးလို့ရှိမယ်မြန်ကြီးလို့ရှိမယ်ပေါ့နော်အဲအဲ့ဒီဘက်တွေကိုလည်းတတိထားပါဗန်မွေးပေါ့နော်ဒီကောင်တွေကတောင်ခန်းဆိုပြီးတော့ဖြစ်နေတဲ့အချိန်ကိုကနေဆိုပြီးဖြစ်နေတဲ့အချိန်မှာတချိန်နဲ့တပြိုင်နဲ့เนาะဟိုဖြစ်လာနိုင်တာအကြောင်းရှိတယ်ကျွန်တော်အရင်ကပြောတယ်เนาะဟိုခိုးအိုခိုးတကြာဟိုအဲ့ရထောက်ဖို့ရတို့အကြီးစားပဲဒီ PDF တွေ DNN တွေလက်ဖက်တွေနော်လက်နက်ကန်တောင်းချမ်းစုတပုံတွေရဲ့ထောက်ဖို့ကြီးတာအဲ့နေရောဘုံကျဲဆိုလို့မကျဲဘူးနော်ဟိုကိုရဲ့အချင်းဦးစီးနေရောဘုံကျဲပါဆိုခင်ဗျားတို့မကျဲခဲ့ဘူးတီးတဲ့လူတွေအကုန်တီးပြီးသားဖြစ်တယ်အဲ့တော့အခုကတန်ချက်ကရင်နေပါပါတယ်တဲ့နော်ထုံးစံတိုင်းပဲဆေးချပြီးတော့မှဒီညတောင်ခန်းကိုရောက်အောင်လုံးမယ်လို့ပြောတယ်ဒါပေမဲ့ဒါသိပြောချင်တော့ကျွန်တော်လောက်ပြောလို့ရှိရင်တမ်ဘရောရတမ်ဘရောနဲ့ပတ်သက်တဲ့ဒီပြင်ဦးလေးတက်နေမှာရှိတဲ့အကြီးကြီးပိုင်းတွေအားလုံးသိလောက်တယ်เนาะကျွန်တော်အဲ့လောက်ပဲပြောမယ်နောက်ကဲเนาะ PDF တွေက
ဒီမှာတချက်ကကားတွေဘာလို့သူတို့လန့်နေရတဲ့အချိန်ဖြစ်ပါရဲ့နော်အဲ့တော့ဘလို့တချက်ကကားတွေလဲဆိုတော့တွေ့ရတာမှာဖြစ်ပါရဲ့နော်အောင်ဝဲနေအတူတူကျွန်တော်တော့ပေါ့နော်ဆရာလေးမျိုးကျော်ပြောတယ်ဒီမန်လေးနဲ့ပတ်သက်ပြီးပြောထားတဲ့အခြေအနေလေးတစ်ချက်ကြည့်အောင်နော်တကုတ်စဉ်းစားကြည့်အောင်စစ်တပ်ကကပ်ပါဆောင်တွေအများကြီးရှိတယ်လက်နက်တွေဝယ်လို့ရတယ်ဟုတ်ပါတယ်ဒါကို short term မရပါဘူးသို့တော်ဟိုတလောကတပ်တွေပြချက်တစ်ခုနေနေ MNDA DNL နဲ့ဒေါ်လာရင်းတပ်တွေက drone ship ဝဲကိုဆင်နွှဲလာတဲ့အချိန်မှာသူတို့လည်း drone တွေနဲ့ပြန်ပြီးတိုက်မယ်ဆိုပြီးတော့အိန္ဒိယတို့ဘာတို့က drone တွေဝယ်ပြီးတော့တရုတ်တို့ဘာလို့ပေါ့ဗျာဒုံးတွေဝင်ဟုတ်ရနော်အားလုံးလည်းမြင်လိုက်တယ်နော်ဒေါ်လာ3သိန်းတန်နေပါ냐ဆိုတော့သူကျွဲလိုက်သေးတယ် online မှာဝင်တက်စင်တိုက်ခိုက်မယ်လို့တဲ့တတင်းအောင်လည်းကြားသိပြီဖြစ်မှာအော်အဲ့မှာစစ်ကောင်စီလော်ဘီကအော်ဒီမှာဒုံးတွေရောက်ပြီးဘလို့ drop ပို့လက်တွေ့မှာတော့မတိုက်နိုင်ဘာချောက်နေပြီလားစစ်ကောင်စီတက်ရဲ့အမိပေးကိုကဲမှုစနစ်နေစစ်ကောင်စီတက်ရဲ့တောင်းဝင်ခံနိုင်မှုတောင်းဝင်ယူနိုင်မှုအစစ်စစ်အမိတ်ပေးမှုပါအိမတန်ကိုရော့ရဲပြီးတော့အိမတန်ကိုဖယူဖေးနိုင်လာတဲ့အခြေအနေကြောင့်ဖြစ်ပါအဲ့တော့ဟုတ်တယ်နော်ဘုန်းကြီးကဗီဒီယိုတစ်ခုမှဆိုလဲတွေ့တယ်ပောက်ကူတော့ပြောထားလာမသိဘူးနော်ဒီ drone တွေလွတ်ဖို့ပြောတဲ့ခါမှာတဲ့ဒီအဲ့စစ်တိုက်မှာပေါ့နော် drone ကတစည်းပဲရှိတယ်အဲ့ drone ကိုလွတ်ရင်လည်းပြတ်သွားမှဆိုလို့ပေါ့နော်ပြတ်ကြတယ်ဆိုရင်အထက်ကလူတွေကသူ့ကိုဟိုစူဆဲမှာဆိုလို့ပေါ့နော်ယာရုချမှာဆိုလို့ဆိုတော့ drone မလွတ်ရဲဘောနော်သူတို့ဆိုမှလည်းအဲ့လိုအခြေအနေလေးရှိတာတွေ့ရမှာနော်ဒါကိုပြင်ဆင်ဖို့အတွက်မင်းအောင်လိုင်ဟာစစ်တိုင်းတွေကိုတိုက်ရိုက်ကိုကဲမှုပေးအပ်မယ်ဆိုတဲ့သတင်းထွက်ပေါ်လာပါတယ်ဘုံချုပ်ဘုံချုပ်ဒုတိယဘုံချုပ်ကြီးတွေကလည်းဘုံချုပ်ကြီးတွေဖြစ်ခတ်အပ်ပြီးတော့သူ့ရဲ့လက်တံကိုဆွဲဆန့်လာတယ်လို့တွေ့ရပါတယ်နောက်တစ်ချက်ကဒီအပိုင်းတွေမှာစစ်တိုင်းတွေကိုဒီတောင်ပိုင်းတိုင်းနဲ့အလယ်ပိုင်းတိုင်းကိုတော့ကျွန်တော်တိလိုက်ရတယ်ကျွန်တဲ့နေရာတွေတော့သွားလာမသိဘူးသွားလာမသိဘူးစတိုင်းတွေကိုလဲ့လေသွားလာပြီးမင်းအောင်လိုင်ကလက်ရှိကျောင်းရုံစိုးရင်ထိတ်လန့်နေတဲ့သူ့ရဲ့စစ်တပ်ကိုရဲစီးသွားတင်ပေးပါလေဒါပေမဲ့မင်းအောင်လိုင်ကိုယ်တိုင်ကခရောင်ခြောက်ချားနေမျက်နာကမြောက်အုပ်ယုံနေပြောချင်ရပြောနေတာကိုကြည့်ပြီးစစ်တိုင်းမှုတွေနဲ့ viewer မှုကာရဆမှုတွေအကုန်လုံးစိတ်တက်ပြတ်ပြားတတ်ပုံပုံပြတ်ပြားလာတာကိုတွေ့ရချင်းရလို့ဟုတ်တယ်နော်နောက်တစ်ချက်ကမင်းအောင်နိုင်ကလုံနိုင်တာမှန်တယ်များအကုန်လုံးပြီးသွားပါပြီလို့ကျွန်တော်မနေ့ကဗီဒီယိုမှာလည်းကပြောပြီးသားလက်ရှိသူလုံနိုင်တာနောက်ထပ်ဘာမှကြီးကြီးမားမားမရှိတော့ပါနောက်ဆုံးသူလုံနိုင်တာအသက်65နှစ်အိုကြီးအိုမတော်မကျန်စစ်တိုက်ခိုင်းဖို့လုံနေရတဲ့ဖက်စစ်တပ်ငယ်ရွယ်နှုတ်ပြူတွက်လက်ထက်မြက်ပြီးတိုင်းပြည်အနာဂတ်အတွက်စွန့်လွတ်အသက်ပေးဆက်နေတဲ့တော်လန်ရေးတက်တဲ့ပြည်သူလူထုကိုဘလို့အရေးချင်းမျိုးနဲ့ဘလို့စိတ်ကူးမျိုးနဲ့ရင်ဆိုင်နိုင်စွမ်းရှိတော့မှလဲလို့ကျွန်တော်တဲ့တယ်ပဲမေးလိုက်ပါစေဟုတ်ကဲ့ဒါတော့ဆယ်လမီကျော်ပြီးပဲဖြစ်ပါရဲ့เนาะအဲ့တော့ဒီမှာပြောထားတဲ့အတိုင်းပဲပေါ့เนาะသူတို့ရဲ့ drone စစ်စင်ရေးတွေမှာလည်းမောင်မြင်မှုပေါ့เนาะဒါအပြင်မင်းအောင်လိုင်ရဲ့သူစစ်တပ်တွေကိုအားပေးဖို့ပေါ့เนาะသွားတဲ့အခါမှာလည်းပေါ့เนาะသူသွားတဲ့နေရာတိုင်းမှာစစ်ပွဲဖြစ်တာနဲ့မိုးကြိုးပြည့်ရတယ်ပေါ့เนาะတော်တော်လေးအခြေအနေစိုးနေတွေ့ရပါရဲ့เนาะအဲ့တော့သူသွားပြီးနောက်ပိုင်းမှာဒီမိုးကြိုးပြည့်လို့ဒီစင်ဘူးတော့မြေခါတဲ့တရင်နဲ့ပတ်သက်ပြီးသူတို့အချင်းချင်းတွေမှာလည်းတော်တော်လေးကိုစိတ်ပြည့်နေတယ်တွေ့ရပါရဲ့เนาะအဲ့တော့နောက်တချို့ကလည်းထင်နေသေးတယ်ပေါ့เนาะသူတို့အဘကကြီးကြီးမားမားတွေလှုပ်ဖို့ချိသေးတယ်လို့သူတို့ထင်နေကြပါเนาะမရှိတော့ဘူးเนาะမင်းတို့ဘာလှုပ်ဆဲရှိတာအကုန်ရဲရဲဆက်ဆက်ကိုလှုပ်ခဲ့ပြီးပါပြီเนาะအခုဆိုလေဒီဆရာလေးမျိုးကျော်ပြောသလိုပဲအသက်60ရွယ်ကြီးတွေတောင်မှမเนาะမနေရဘူးပေါ့เนาะဒီကင်းဆောင်တာတွေစစ်တိုက်တာတွေလှုပ်နေရတဲ့အခြေအနေပေါ့เนาะအဆုံးထိသူတို့လှုပ်နေတာဖြစ်ပါတယ်အဲ့တော့မင်းတို့အဘအဆုံးထိသွားမယ်ဆိုတဲ့ကိစ္စအဆုံးရောက်သွားပါပြီเนาะအဲ့တော့မကြခင်မှာသူ့ရဲ့အဆုံးတက်လာတော့မယ်ဆိုတော့ပြောရင်းနဲ့ဗီဒီယိုလေးကဒီလောက်ပါပဲအဆုံးကြည့်ပေးသူရောက်စီတိုင်းကိုအထူးပဲကျေးဇူးတင်ပါတယ်ခင်ဗျာအားလုံးပဲစိတ်ချမ်းသာခြင်းကိုယ်ကြီးကျန်းမာခြင်းနဲ့ပြည့်စုံပြီးဒီနေ့မှာလောကမြတ်ဆောင်သမျှအရာရာအားလုံးအောင်မြင်ကြပါစေစစ်ကပ်ဘေးကြီးကနေကင်းလွတ်ကြပါစေလို့ဆုတောင်းပေးလိုက်ပါတယ်ခင်ဗျာ